ငါထုံနေဖုံးကတကယ်လို့ငါထုံနေတာဆိုလူတော့ကင်မှာပေါ့အင်္ဂလိပ်ကစားကင်မှာပေါ့ဒါမှကင်တဲ့ဈေးနှုန်းတက်တာဆိုတော့အဲ့မှထွေးရမှုမရှိကြတယ်အင်္ဂလိပ်နဲ့လကားပြောတော့မှာနာစီနေအကောင်နဲ့ငါထုံနေမကောင်းပါရင်အဲ့ဒါတစ်ချက်တော့ရှိတာပေါ့အတန်းနဲ့ဆိုမှာတော့အဲ့ဒီဈေးတက်တာတွေပိုကောင်းနေတယ်3400ငါတို့အနေနဲ့တော့98ကျက်တက်နေဆုံးတော့ဒီဆက်သွယ်လမ်းကြောင်းကတော့နေဖို့ဘလို့ကောင်းလဲပြည်သူတွေအဓိကကြားတဲ့လုပ်ငန်းတစ်ခုပေါ့ငါထုံနေပေါ်လန်ပိုကောင်းတာပါသမီးလားပေါ်တဲ့ပုံမှာနေကြလို့ကငါထုံနာပေါ်တယ်ကိုင်နိုင်တယ်ဒီလိုဆက်သွယ်နေအောင်ခက်ခဲရေးဆိုတာကတော့လည်းလကားဖြစ်တော့မှာပဲတော့ရတော့နော်ဟိုနှစ်သိန်းနိုင်မှမဟုတ်ငါးသိန်းနိုင်မှမဟုတ်ငါထုံနေပေါ်လဲဆက်သွယ်နေနေရမှာပေါ့အဲကောင်းကောင်းမှလို့တော့ပေါ့နော်အဲ့လိုမျိုးပါမှန်တော့အဓိကအဲ့ဒါပို့ပြီးတော့တက်တာကြီးကောင်းတယ်နော်